လက်ရှိမြန်မာနိုင်ငံမှာဆိုရှယ်မီဒီယာတစ်ခုဖြစ်တဲ့ Facebook ကိုအသုံးပြုသူတွေများလာတာနဲ့အများဒီဆိုရှယ်မီဒီယာ Facebook ကနေတဆင့်စိတ်ဓာတ်ခွန်အားမြင့်တင်ပေးတဲ့အောင်မြင်ရေးအကြံပြုချက်တွေပေးတဲ့ Blogger တွေလည်းများပြားလာပါတယ်။ဒီ Blogger တွေထဲကမှအာဆီယံစု3စုရရှိခဲ့တဲ့ Blue Ocean Operating Management ရဲ့ CEO ဖြစ်သူဦးထွန်းတော်နိုင်ကလူငယ်တွေအနေနဲ့ကိုယ့်ရဲ့အခြေအနေတခုမှတာယာနေမယ်ဆိုပါကအောင်မြင်မှုမှာရပ်တန့်သွားနိုင်တာကြောင့်မိမိဘလောက်ပဲအဆင်ပြေပါစေအောင်မြင်မှုတခုရရှိအောင်ရုံထွက်ဖို့အခုလိုပဲပြောပါတယ်လူငယ်တွေကိုတိတ်ကဝေးအနေနဲ့ဒီရစီခြင်းတဲ့ဟာတခုပြောတာပေါ့နော်ဆိုတော့ကျွန်တော်တို့ငယ်ငယ်တုန်းကလည်းကျွန်တော်တို့ဖြတ်သန်းခဲ့ရတဲ့ဘဝနဲ့အခုအချိန်မှဖြတ်သန်းခဲ့ရတဲ့ဒီအခြေအနေနဲ့မတူပါဘူးဆိုတော့ဒါပေမဲ့ common ဖြစ်တဲ့ဟာတခုကတော့ဗာလဲဆိုတော့တော်တော်များများ comfort zone ထဲကထွက်ပါအဲကိုယ့်ရဲ့အခြေအနေတခုမှတာယာနေတယ်ကိုယ့်ရဲ့အခြေအနေတခုမှအဆင်ပြေနေရဆိုလို့ရှိရင်အောင်မြင်ဖို့ကဟိုရက်တန်သွားပါလိမ့်မယ်ဘလောက်ပဲအဆင်ပြေနေစီဒီထက်မကဟိုစူးစမ်းမှုတွေဒီထက်မကဒီ comfort zone တွေကထွက်ပြီးတော့ပို့ပြီးတော့ဟိုအားထုတ်မှုတွေဖြစ်တဲ့အခါကျမှအောင်မြင်မှုကစက်တိုက်ရနိုင်မှာဖြစ်ပါတယ်ကျွန်တော်တို့လည်းဒီလိုပါပဲအဆင်တစ်ခုရောက်လာပြီးအာဆီယံစုရတယ်ဆိုဒီတိုင်းနေနေလို့မရပါဘူးဒီထက်မကကိုကျွန်တော်တို့အများကြီးဟိုလုံနေရတာဖြစ်ပါတယ်အဲဒါကြောင့်လူငယ်တွေအားလုံးပြောချင်တာကတော့ဘာလဲဆိုတော့ကိုယ့်အခြေအနေတစ်ခုမှ comfort zone တစ်ခုမှမနေဘဲနဲ့ comfort zone တွေကထွက်ပြီးတော့အမြဲတမ်းစူးစမ်းမှုတွေရှင်သန်မှုတွေပြုလုပ်နိုင်မှသာအောင်မြင်နိုင်မှာလို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်ခင်ဗျဟာဥရုနောနိုင်ဟာ2013ခုနှစ်မှာ ASEAN ICT Award CSR 2014ခုနှစ်မှာ ASEAN Business Award Young Entrepreneur 2015ခုနှစ်မှာ ASEAN China Young Entrepreneur Award တို့ကိုရရှိခဲ့တာလည်းဖြစ်ပါတယ် Blue Ocean Operating Management ရဲ့တည်ထောင်သူဖြစ်သူတို့လက်ရှိမှာလူငယ်တွေအတွက်နှမိနစ်စာစီးပွားရေးအောင်မြင်ရေးဗီဒီယိုများကိုထွန်းထွန်းနိုင် page ကနေအကြံပြုချက်တွေပေးနေတဲ့သူတူဦးလည်းဖြစ်ပါတယ်